那现在干的，那么搞那要干，啥的这种拿不的。哦，爷俩嘿，不过嘛，因为那个大饼，那边没那么高买嘞。呀不，过我不会吧？哦，我啥？嗰啲過時嘢俾買咧，煲俾買咧，曬啲就拿煲嚟。哦，ဒီလိုပါပဲဗျာကျွန်တော်တို့ဝက်ကားတဲ့နေရာတိုင်းမှာမျိုးသမီးတွေစီကမိတ်ဆက်စာတွေလာကြပါတယ်ဒါအမျိုးသမီးစီကမိတ်ဆက်စာဒါကတော့ယိုးနေပါပြီလေကျွန်တော်တို့အသက်ဘက်ကချစ်ရပါတော့ရေနှစ်အမြချစ်ရပါတော့သားလေးမောင်အိုးကြီးအမေစီကစာအမေစီအောင်မတို့ရေအမေစီကစာအေးအမေသားလေးမောင်အိုးကိုအမေအရန်တရိရတယ်ခွေအမေကိုလည်းသားတရိရပါတယ်အမေရဲ့မေလည်းသားလေးပုတ်သားတဲ့မြစ်တာကြောင့်ကြမ်းကြမ်းမာမာနဲ့ဆေးရုံမောကမဆင်းရဘူးသားအော်အမေကအသက်80ကျော်ပါပြီခင်ဗျာကြောက်မရေးညံ့ပါတယ်ရွာမှာနေတဲ့မေတို့မိသားစုလဲစားရည်တောက်ရည်ဘာမှပူစရာမလိုဘူးသားရည်အော်ဝမ်းသာကြအမေရဲ့အားလုံးစင်ပြေတယ်သားရည်ဟောဘုန်းကြီးเจ้าမှာကတ်နေရတယ်သားအော်အမေကဘုန်းကြီးเจ้าမှာဝေယဝိဆာလောက်တာဝါသနာပါတယ်အောင်ဝမ်းတူကြီးဝါသနာပါတယ်မပူပါနဲ့သားရည်ဟုတ်ကဲ့အမေမင်းရဲ့အကိုနွားကြီးကတော့ဟောအော်အထက်ကနွားကြီးဆိုတာရှိသေးတယ်အော်အထက်ကနွားကြီးဆိုတာရှိသေးတယ်မင်းရဲ့အကိုနွားကြီးကတော့ထီသိန်း1500စုပေါက်တယ်သားကြီးဟာအကိုနွားကြီးကန်ကောင်းလိုက်တာအဲ့ဒါလက်မကအတုဆိုပြီးရဲကဖမ်းသွားတယ်သားကန်ထိုးပြန်ပြီအကိုနွားကြီးရဲ့ဖြစ်မှဖြစ်ရလေမပူပါနဲ့သားကြီးအော်ရဲဖမ်းတာမပူစရာလားအမေရဲ့အဲ့ဒါမင်းပါကြီးကျွဲပေါက်ကဟောဘာကြီးကကျွဲပေါက်တယ်အဲ့ဒါမင်းပါကြီးကျွဲပေါက်ကလိုက်ပြီးဖြည့်ရှင်းပေးလိုက်တာအခု1600နှစ်ကြာသွားတယ်သားမဖြည့်ရှင်းလွင့်လို့အောင်မဘာကြီးကျွဲပေါက်ရဲ့မပူပါနဲ့သားကြီးအော်1600နှစ်ကြာတာမပူစရာလားအမေရဲ့မင်းညီမလေးစိတ်မကတော့ဟောညီမလေးကစိတ်မတယ်ဘိုးမျိုးကလိမ့်ဆိုင်ဘူးမင်းညီမလေးစိတ်မကတော့မဟာယာကစင်ပေါက်နဲ့ခိုးရလိုက်ပြေးသွားပြီညီမလေးနေပြီလိုက်ပါရစိတ်မလေးလိုက်ပါရစင်ပေါက်နဲ့များတယ်လို့ကွာမတကအောင်ဝမ်းတူးနဲ့ညာတော်သေးမပူပါနဲ့တားရဲ့အော်စင်ပေါက်နဲ့ညာတော့မပူစရာလားအမေရဲ့အမေလည်းတပ်ပို့တဲ့ငွေတွေနဲ့အမေမှာရှိတဲ့ငွေတွေပေါင်းပြီးတော့တားအတွက်ရွာမှာမြေတစ်ခွက်ဝယ်ထားတယ်တားဟာအော်တော့ဒီတစ်ခါတော့မြေပိုင်ဖြစ်ပြီအခုတင်းချိုင်းမင်းနဲ့မလွတ်လို့ပြန်သိမ်းသွားပြီတားရဲ့တင်းချိုင်းမင်းဆိုတော့သိမ်းသွားတာလားကွာမပူပါနဲ့တားရဲ့ဟောမြေသိမ်းတာမပူစရာလားအမေရဲ့အမေဆုံးဖြတ်လိုက်ပြီတားရဲ့အမေဘာတွေဆုံးဖြတ်တယ်လဲအမေလက်ရှိအမေတို့အိမ်ကြီးကိုရောင်းချပြီးတော့တာသမီးတွေကိုအမွေခွဲပေးဖို့စီစဉ်နေတော့အဲ့ဒါမင်းအဖေကြွက်နေကဟောအဖေကကြွက်နေအမလေးကိုပြောတလေးစားလို့ဖေကြွက်နေဘာဖြစ်တယ်လဲမင်းအဖေကြွက်နေကဘယ်သူမှအမွေမပေးရဘူးကွဆိုပြီးတော့အိမ်ကိုမီးရှို့လိုက်တာသူပါမီးရဲ့ပါပါတယ်ကွာသူပါနဲ့တားရဲ့မင်းအဖေကြွက်နေမသိဘူးတားရဲ့ဟာအဖေကအပြည့်ပြင်းနေမင်းအဖေကြွက်နေမီးလောင်ထန်ရာတွေနဲ့မြို့ကိုတက်သွားတယ်တားရဲ့အဖေကမခံကျစိတ်ရှိတယ်ဗျမြို့ကိုလည်းရောက်တော့သူတက်ဆွမ်းနဲ့သူ့ရဲ့ပညာနဲ့ဘယ်သူမှအာမကိုဘူးကွဆိုပြီးတော့ခုမီးပွိုင်မှာတောင်းစားနေတယ်ခင်မဖေရလေဘယ်သူမှအာမကိုဘူးဆိုသူ့ပညာနဲ့သူမီးပွိုင်မှာတောင်းစားနေတယ်တားလေးမောင်အော်ကြီးအမေတော်သေးပြီဟုတ်ကဲ့အမေအနည်းတားလေးရဲ့ချစ်လစွာသောမွေးမိမိဇယမအော်အမေအော်